มิงกลามันในเขมาขมยานิบีรอมูลวัฒน์ในสลาบิดาหย่อนจามูอุซิธานามาณท่านนัสเซนคุณเนออโกลานัสเซลีเนมันในคนในเชิงทุบเปลี่ยนในมูลวัฒน์ตัดเรียงกูตีบยาบามิขมยาที่กันนี้มันในชาวนายกวยเชยต้องถอยยาชีเกเรอันนี้ซองอปูเชยยามานิบีรอมานัสเซลีดิการีเซซีเอคนนัสเซงาดิการีฟานิไฮฉันกูมิวมานัสเซตงดิการีเซซีเอคนนัสเซตงดิการีฟานิไฮเนมันเรียมิวมา26ดิการีเซซีเอ29ดิกรีฟาเรนไฮต์ดูဖြစ်ကြပါတယ်ဒီကနေ့မနက်6နာရီခွဲအချိန်ဝန်လွေဝတာဂျူရူမာဖမ်းရရရှိတဲ့ပုံရကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်ရမာတိုင်အသင့်အတက်မှာတိတ်ထွက်နေပါတယ်မြန်မာနိုင်ငံပေါ်မှာတော့မြန်မာနိုင်ငံမြောက်ပိုင်းနဲ့အောက်ပိုင်းဒေသတွေမှာတိုင်အသင့်အတက်မှာတိတ်ထွက်နေပြီးကျန်ဒေသတွေမှာတိုင်အနည်းငယ်မှာတိုင်အသင့်အတင်ဖြစ်ထွက်နေပါတယ်အခုတွေ့မြင်နေရတဲ့တိုင်တိုက်ကတော့တောင်တရုတ်ပင်လယ်ပြင်မှာဖြစ်ပေါ်နေတဲ့အားကောင်းတဲ့အပူပိုင်းမုန်တိုင်းမအောင်ကြောင်ပဲဖြစ်ပါတယ်အဆိုပါအားကောင်းတဲ့အပူပိုင်းမုန်တိုင်းမအောင်ဟာအနောက်ဘက်သို့ရွှေ့ရှားလျက်ရှိပါတယ်ဘင်္ဂလားပင်လယ်အော်အချိန်မှာကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာမောက်တောင်လေးအားအနည်းငယ်မှာအားအသင့်အင့်ရှိနေပါတယ်မြမပင်လယ်ပြင်မှာလိုင်းအသင့်အင့်ရှိပါမယ်လိုင်းအမြင့်မှာမြမကယ်ရန်တစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာငါးဘေးမှာရှစ်ဘေးခန့်ရှိနေပါတယ်ဒီကနေ့ညနေအထိခံမှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်နဲ့စကိုင်းတိုင်းဒေသကြီးအထက်ပိုင်းတို့မှာနေရာအနှံပြချင်းပြည်နယ်ရခိုင်ပြည်နယ်အေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာစိတ်စိတ်ရှမ်းပြည်နယ်ကယားပြည်နယ်နဲ့ပဲခူးတိုင်းဒေသကြီးတို့မှာနေရာကျကျနဲ့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနဲ့နေပြည်တော်တို့မှာနေရာကွက်ကြားမူးတစ်ချုံရွာပါမယ်နေပြည်တော်နဲ့အနီးတဝိုက်အတွက်ဒီကနေ့ညနေအချိန်မိုးလေဝသအချိန်နဲ့ခံမှန်းချက်မှာနေရာကွက်ကြားမိုးတစ်ချုံရွာပါမယ်။အမြင့်ဆုံးပူချိန်မှာ33ဒီဂရီဆဲစီရဲ့68ဒီဂရီဖာနဟိုက်ရှိနေပါတယ်။ရန်ကုန်မြို့နဲ့အနီးတဝိုက်အတွက်ဒီကနေ့ညနေအချိန်မိုးလေဝသအချိန်နဲ့ခံမှန်းချက်မှာလည်းနေရာကွက်ကြားမိုးတစ်ချုံရွာပါမယ်။အမြင့်ဆုံးပူချိန်မှာ30ဒီဂရီဆဲစီရဲ့86ဒီဂရီဖာနဟိုက်ရှိနေပါတယ်။မန္တလေးမြို့နဲ့အနီးတဝိုက်အတွက်ဒီကနေ့ညနေအချိန်မိုးလေဝသအချိန်နဲ့ခံမှန်းချက်မှာလည်းနေရာကွက်ကြားမိုးတစ်ချုံရွာပါမယ်။အမြင့်ဆုံးပူချိန်မှာ36ဒီဂရီဆဲစီရဲ့68ဒီဂရီဖာရန်ဟိုက်ရှိနေပါလေ။နောက်နေ့ရက်အတွက်ခံမှန်းချက်ကတော့မုတ်တုံလေးအားနည်းနေပါမယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြစမ်းမချမ်းသာကြပါစေခင်ဗျာ။